اوكي ثانك يو بابا يلا بابا ودي سابي ساتو يا علامه لدوا ستاديوم يا دم يا سيو دو يا بيتيني توواي دي بولو بيو دو ني نتي يا ناو نتي يا لاين دايا ني تايكا يا بي جي ما رو لا نو ဒီကြောင့်လက်ကာကြီးလိတ်တုံးကလှိုင်းသားရတိုက်ကပေါ့ပါကြာကိုလေးဘရိုကေလောက်ထပ်မိပါဗျဒူးလက်ဖြစ်သွားပါပြီနော်ဟုတ်ပါဘူးဒူးလက်ဖြစ်သွားပါပြီနော်ဟုတ်ပါဘူးဒူးလက်ဖြစ်သွားပါဗျအဲဟုတ်ကဲ့ပါကိုရွေးမကန်ဘူးအကိုကြီးရာနေတာဒါပေမဲ့ကျွန်တော်ပြောနေတာသူကတက်ပြီဗျလက်တူးပါဗျ လက်2ပါလက်2ဟိုတဲ့စပိတ်ထိုးရပါဘယ်ပကမမရသေးဘူးလေလက်အစ်ဘကမမလက်2ချတော့ရပါရဲ့ဟုတ်ကဲ့ပါမြန်မာဟုတ်ကဲ့ပါစပိတ်ကောင်းရပါဝဲဝဲ2ပြတော့ရပါနော်2ပါခင်ဗျာဒီအပင်းလေးပါဟုတ်ကဲ့ပါမြန်မာဟုတ်ကဲ့ပါမြန်မာအပင်းလေးပါဟုတ်ကဲ့ပါ1 2ပါဗျ ဟုတ်ပြီအဲ့လိုကိုမြန်မာနားမလဲနော်2 over 2 over ပြတ်2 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 over ပ
2-5 3-2
Okay,
ဒီတော့ဒါကအဲ့ဒါကဒိုင်နဲ့ပဲပြောတာကျွန်တော်မပြောလို့မရဘူးကွာနော်
ได้ชื่อบาเลยครับเปิดเบอร์มาได้ชื่อบาเลยไอ้สิบบาดีใจส่งเสร็จไปแล้วเนาะโคบี้เต็มเนี่ยตัวไทยนะเต็มเลยเนาะปูดาไปเลยไอ้สิบบาเปียไทยนะจ้างนะครับเดี๋ยวนี้เฮ้ยเฮ้ยพี่บาเลยนะเนาะพอเลยครับตัวจ้าเต็มนะดิพี่เลยครับเวลานี้พี่ได้ก้อนเลยครับเวลานี้เสร็จเรียบร้อยเนี่ยเต็มเนี่ยก้อนเลยใจชื่นเนาะเจ๊ส่งมาเลยครับเนาะ นายสิบบาทเนาะอ่าตาเบ้เนี่ยป๊อกเสียละตาเบ้เนี่ยตาเบ้อะไรไม่รู้เนาะนายสิบบาทสิบนายมาเนาะสิบนายมาดูดากาเบ้บาเดี๋ยวเขาเก็บบาเปลี่ยวอะไรไปเนาะเอ้ยเมียเอ้ยแกมาเชื่อเมียเนาะจะเปลี่ยวไปมันจะเปลี่ยวใช่หน้าบ้านเนาะพอไปดูมีอะไรเจ๊ดูเขาเก็บบาเจ๊ดูบ้าจ้ะ ก็มาเลยว่าให้กูจะมีว่าดิตุ๊ดแกเนี่ยมีอะไรเปลี่ยนมีเลยแกมีแทมมี่เลยโอ้เปลี่ยนมีเลยเปล่าโอ้ก็มาเลยเนาะนายสิบบาทเนาะดีลงดีจังมากเลยแกก็ก้อนลงมาเลยเนาะ ผมบอกกันเลยไม่ยังไม่ใช่ไม่ยังใช่ที่ไปเลยไม่ยังใช่เนี่ยยงกันนะที่จะมาเอาตะเกียบก้อนมาเนี่ยก้อนมาเลยไม่เสร็จไหนมาครับเนี่ยเสร็จไหนมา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 เสร็จไห
ကျော်ကြီးစာပေကြောင်းထိုးတယ်ဖိနာလေးစက်ထားတယ်ဗျာကိုကျော်ကြီးလည်းတော့နောက်ကျတော့ရှုံးထွက်မဟုတ်ပါဗျာနော်ဒါကတော့ဒီဘက်ကနည်းနည်းဒီဘက်ကပိုလူဘက်ကတက်ရောက်သွားမှဖြစ်ပြီးဒီဘက်ကရှုံးနေကောင်းတဲ့ဒီဘက်ကတတိယလူပါဗျာနော်ကျော်ကြီးဒီနောက်လေးအောင်လိုက်တာဗျာအစ်စ်အောင်ပါအောင်လေဗျာကိုကျော်ကြီးစာပေကြောင်းထိုးတယ်ဖိနာလေးစက်ထားတယ်ဗျာကိုကျော်ကြီးလည်းတော့နောက်ကျတော့ရှုံးထ
ကျွန်တော်ကိုကြွိုင်းမိရတယ်တော်တင်တင်းတယ်7မိပြီကိုကြွိုင်းမိရတယ်ဟုတ်တယ်တင်းတယ်7မိပြီဗျာ7လဲမှာဗျာနော်ဒီကံချက်ကိုကိုကြွိုင်းဖမ်းနိုင်မယ်ဟိုင်းနေကိုရဒီနေ့တန်းဆောမှာမဟုတ်ပါဘူးဆယ်မန်လဲမှာပါဗျာလေအဲ့ဒီကမနေ့မှာဆောမှာပါခင်ဗျာအခုနော်ဒီကံနေကိုယ်စီကိုလုံးဆောမှာပါခင်ဗျာလေကံမြန်ပြီဟောလေဗျာကိုကြွိုင်းဖမ်းမိရဗျာဒုတိယလုံးတိုက်ထားလေဗျာ มีได้เลยครับน่าต่อสิโอ้ตุ๊กตาฟาวว่าเลยโอ้โหเลเวลเซเว่นมาเนาะเลเวลเซเว่นมาเนาะเดี๋ยวจะเจนน่ะซื้อให้เลยต้องก่อนมั้ยแต่เบลอมาฉีดไปแล้วเนี่ยเนี่ยชิวามั้ยส่วนเนาะเลยต้องเอาเนี่ยเอาลูกอีเมลเลยเนี่ยโอ้มีได้ครับ เนี่ยเอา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 
ปอกตั้วพี่ตาไอ้มันสึกมาบ่ครับเนาะไอ้วันบ่เนาะโอเคครับเนาะมากะลงเนี่ยครับเนาะไอ้กาทํามาโจยสงสารบ่ครับนี่မျိုးนี่เยเสียเลียนี่พี่တော့มาวุ้นนี่จะมาป่วยโหขั้นนี่ครับเยบ้าไอ้บ่ครับกองเล็กกันจะกองนี่ครับเนาะไอ้บ่ไอ้บ่ครับเนาะเปตองมาเป็นซาเบ้า ဟုတ်ပါတယ်မိုးတိုက်တာပထမပွဲပါဗျာနော်အိတ်ကောင်ဒါဟိုတင်မီကိုတက်တယ်ကောင်းလေးပြန်မိတာလေးကောင်းလေးပြန်မိလေးဟေးဝေးသွားပါဗျာကိုကတိကောင်းလေးကပြန်ကြတော့ဝေးသွားတယ်ဗျာနော်ဟာဘေးချင်းပြောင်းလေးတင်စားပေးပါကိုကျော်ကြီးစားပေးထုံးမယ်အိတ်11ပါမှာအိတ်11ပါဗျာ အော်မာရီကိုကြိုးကြီးကိုမလူများနေလို့ဗျာနော်လူများအတန်ရဆုံလို့ဝင်လာတော့အတင်မပြေဘူးနိုင်လဲပါဗျာနော်သူတပုတ်ချင်းကောင်းပါဗျာနော်နိုင်လဲပါဗျာဒီကံကျက်ပို့ဟုတ်ကဲ့ပါကိုမိုးစောပါလေးထားပါလေမသိကြလေးသာဖက်လုတ်တင်တယ်လေလုတ်ကြီးနေရာကိုပါရေးထားလို့လေကိုကျော်ကြီးစားပေးပါ ဖက်လုတ်တင်တယ်ကိုမိုးစောမလာရင်စိုက်တယ်ကိုပြဟုတ်ခဲ့ပါခင်ဗျာဘာပြောရလဲမသိနားမလည်ဘူးဗျာဟိုလေးကောင်းပါတယ်ဗျာအိုးလက်မီတော်သေးမလာရင်ဟောဘာတရားခရိုကန်ကြဘာတရားခရိုကန်ကြနဲ့တွေ့ပါပြီဗျာခရိုကန်ကြလက်ခံပါလေဗျာဘယ်သွားတာလဲလက်ခံပြီမဲကိုမန်းလာကြော်တာအစင်မပြေလို့ကိုမိုးစောမမန်းလာလဲကျွန်တော်လည်းမသိဘူးကြာနော်ကြော်သွားတယ်ဗျာ ကိုယ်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 
ဒီကဘာကွာကားတဲ့ဗာကြီးတဲ့အဲတော့ကိုလေဘာကိုမရှိတော့ဘူးလားမရှိတော့ပါဘူးကိုမိုးဆောင်လေဘာကွာထင်းနေဘူးဒီမှာလည်းကတော့ဘယ်သူမှလည်းဘာကိုမရှိဘူးပြန်နော်ဟုတ်ကဲ့ဟုတ်ပါပါလေဟုတ်ပါပါနော်
ni ala lain lu ni ala. Ina boleh, mana tu? Lewat kau siapa aja, no? Mana tu? Kau dah siapa? Mana? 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 Lewat oh matu tu aja, no? Ada kau konsep, kau beri saya pilih lah dia. Lewat cuma siul dah, no? Wah, oh, jadi, kau mana tu tak kena? Wah, oh, apa? Okay lah, kalau abe yang cakap dua ribu lalu, nampak long abe lah. Okay lah, cik tu di mana? Kau mana dah? Nak buat apa lah? Program long aku pun bila lagi. One over there. One over there. Okay, man. Just a little bit, man. No. One over there. 多一个，阿贝里，好个吧，怎么样？好嘛呀，那我这个要不然给来路没有，等我快场了，注意一个呢。那我，本来我送下来，不，是给多一个，东里的阿爷，我晓得的。好个吧，接着点嘛，不录了，阿贝也得来接着点嘛，是吧？有没有接着点？阿贝也得来接着点嘛嘞。我这不用个吧。 我把你给拿进去了，谁公布了？就是那边，那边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 
ကျောင်းနဲ့ပွဲနေပွဲဖြစ်ပါပဲเนาะသူတက်လက်နည်းနည်းခံရရွားအတွက်စိတ်ကူးနေရဖြစ်ပါလေလက်ခံရပါမှာပါဟုတ်တယ်ချင်းကန်တက်တာပို့သေးကြတယ်เนาะကိုခင်စောထွေးကျော်ကြီးအပင်းနေလေဟုတ်ကဲ့ပါ 11 ไอ้เนี่ยโอเคเลยเนี่ยมาอย่าๆก่อนหน้าใกล้ๆเลยนี่ไม่มาหรอกครับอะไรเปล่าๆเอาเนี่ยมาดูดายอ่ะมาดาสิเลยเอ๊ะสกูมาแล้วดูดายตรงนั้นอ่ะดูดิแกเนี่ยเนี่ยเจอดาป่ะก้มมึงเหรอล่ะดาดาอะไรก้มมึงเหรอครับดาส่งมาแล้วเนาะดาเจอไลฟ์ลุ้นเนี่ยดูดาเนี่ยส่งมาแล้วครับโอ้โหเดี๋ยวเนี่ยจีนขวาอ่ะ จีนขวาเลยจีนตาวินเนาะจีนตึกอยู่ตาวินเนาะจีนขวาเลยจีนตึกอยู่ตาวินเนาะลาลงมาลาลงมาลาลงมาโอ้ปามาล่ะลาอยู่โอเคแล้วบ่ดาวดาวเลยดาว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 
sat tin la ya che dai na le kaung pe la oh le ke na ya kaung ma le ya no ko jo yi se chin le ne ne le lwet taw wa la tu ya no chin mwe lai pi pyin pi ya chi tu ya kwa ga chi kun ya lo chin mwe le ho pye ba chi tu ba ya no na me le kho yi ba oh ne sin mo oh kho lai ba ya no ကောင်းတယ်ဗျာကွာတဲ့ဆယ်ချင်းဘလော့တက်လို့မရအောင်လို့ဖွဲတင်ထားတဲ့ကောင်းပါတယ်ဗျာနော်တူးဝဲပါဗျာဟုတ်တယ်
ွဲမှာစစ်စစ်မုံစံမှာဒါပဲအပြန်အဆန်ချစ်ချင်တော့တော်ပြီတဲ့မျိုးစက်တွေထပ်ပြီးရှင်းပြန်တယ်ဟုတ်ကဲ့ပါနော်ခုပေါ်ကိုကြိုက်တဲ့အတင်ကိုအားပေးလို့ရပါတယ်နော်โอ้ออเลปอลิโปรเกมมีตัวพี่ยาเนาะဟုတ်ဝမ်းပါဗျဟုတ်ဆိုတဲ့နေရာကြီးကိုရရှိလို့တာဝမ်းပါခင်ဗျာသွေးဟုတ်ဝမ်းပါဗျတော်ကြီးမိတာရင်တင်မေးလိုက်တာဝမ်းဟုတ်ပါကောင်းပြီမိလာပါဗျဦးကြတော့ broken နဲ့ကိုစိုင်ထည့်ထားတာတော်တော်လေးကိုကောင်းပါတယ်เนาะအဲ့လေကဥပတိုင်ပြန်ခွဲတင်တာကနော်ဘရော့တက်လို့မရအောင်လို့ဟုတ်ဝမ်းပါခင်ဗျာဟုတ်ဝမ်းပါဟုတ်တယ်ခွဲတင်တော့ like ကြိုင်နေတာလည်းကောင်းလေးကောင်းလို့ပါကနော်ကောင်းလေးလည်းကောင်းပါလေကွက်လေးလည်းကောင်းပါလေဘီလိုင်းလည်းကောင်းပါလေကိုကြုံမျောလည်းကောင်းပါလေတော်တင်လည်းကောင်းပါလေတူတက်လည်းကောင်းပါဗျအကုန်ကောင်းပါဗျနော်မကောင်းတော့ဆိုတော့ကျွန်တော်ဘေးထဲမှာ like လွှင့်နေတဲ့အကူပဲမကောင်းတော့ဗျနော်ဟုတ်ပါကိုစင်မောအားပေးနေတဲ့ကျေးဇူးတင်ပါဗျာနော်ခွိုက်ဝမ်းဖြစ်သွားပြီဗျာနော်ဟုတ်ပါရဲ့လီဘရာကောင်းတယ်ဖိုက်တာကောင်းတယ်လီဘရာကောင်းတယ်ဗျာနော်လီဘရာကောင်းတယ်ဖိုက်ကောင်းတယ်ဗျာနော်ဆားတဲ့ဆားပြီဗျာကြည့်မယ်ဗျာခွိုက်ဝမ်းပါโอ้အားလုံးပဲကွာထီကဲနောက်ဆုံး7နဲ့ပဲပြီးဆုံးလို့သွားပြီဗျာနော်15မိနစ်ကွာထီတော့လေတော့အင်းပွဲငယ်ကိုနိုင်ရရှိပါပါဗျာနော်အားလုံးပဲနောက်ထပ်ဒုတိယပွဲငယ်ကိုလည်းဆက်လက်ပြီးတော့အားပေးကြပါအောင်လို့နော်ကျေးဇူးတင်ပါတယ်ဗျာ